Education system, Binya is a net to cool long go on Ninja College. Eraga, Lungere, and only the Saga souvenir, a two the pin and in the Selama who so are. Ella Jamulu, Edulu Chete Cajaro, Bachis all is in it, Toroga, we two like the Jangari, Cleria, no, Janga Pilo Puelo, Niti, Wetti Yare, Tiluria, Bathasgau, Jamal, Miai Tomuare, Ticlerio. ပါသာစကားကိုသူတို့ကမြတ်ပါရှင်းလင်းစွာမပြောနိုင်ပါဘူးရေးလည်းမရေးနိုင်တော့ပါဘူးနောက်တစ်ခုကသရနော်အင်္ဂလိပ်ဖြစ်ဖြစ်ဗမာဖြစ်ဖြစ်ဘုရားဗမာစာကိုပြောနေတော့ဗမာသရလည်းသူတို့မှောက်မရေးနိုင်ပါဘူးနောက်သုံးကတော့ဝေါ်ဟာယကိုမကျွဲပါဘူးဟောသူတို့သိတဲ့စိတ်တိုင်းကဝေါ်ဟာယကိုသိပါဘူးဗမာရဲ့ဝန်ကျင်မှာပတ်သက်တဲ့ဝေါ်ဟာယကိုပြောတော့နော်ဒီဘမဟုတ်ဘူးထောက်ပဲလို့ပြုပြင်
ตาเนาะอาชีพเนี่ยปิ๊บเนี่ยเสมีโดเนี่ยปิ๊บลงยาได้โยคะจีรองหมดตลอดเจวุเนี่ยเนเน่เลยโยคะဖြစ်အဲ့ဒါကြောင့်မလို့အရင်တစ်ခုဆုံးပြုပြရမှာတော့ကျမတို့မှာအမှန်တန်နင်းကြနေတယ်ပညာရေးစနစ်ပဲကန်ကြရတော့ဒုက္ခနာစိတ်ကနာဟောနာနန်းနန်းဒီနာနန်းလုံးလုံးမရပါဘူးကျမတစ်ဖွာပါဒါမျိုးပြောခဲ့ဘူးပါတယ်ဘာလဲပညာရေးစနစ်ကိုကြောင်းမယ်ဆိုရင် အမေကလည်းတော်ဆောင်ရေးစီးတဖွဲ့ပြောင်းရတယ်။တော့အလုံးအရင်ကျွန်းတော့ပုံသင်ကြားပုံသင်ကြားနေစစ်စေးပုံစစ်စောင်းနေပကုံလုံးကိုပြောင်းရတယ်။အဲ့ဒီ ကနော်ပြောတဲ့လုတ်တဲ့ခါမှာလေဓမ္မပစ္စည်းဆောင်တော့ပတ်တဲ့ရပတ်တဲ့ကြောင့်အကုန်ထဆင်းနေတော့စပယ်ရှယ်လစ်တို့ရတာစီအောင်ရေးစာရေးစာရည်ရည်ရနေပြီးတော့ဒီပဲဝင်လို့မရပါဘူးเนาะခုနပြောတဲ့အလုရှင်ခုနပြောတဲ့တကယ်လေသမားအဲ့ဒါတွေကပါဝင်ပြီးတော့ဆွေးနွေးပြီးတော့တကယ်တိုင်းပြည်နဲ့တိုက်တန်တဲ့အဆက်ကလျောကန်နဲ့ပညာရေးစနစ်ကိုဖန်တီးပို့ရတာရေးကြည့်လို့ပါဘူးကျွန်မအဲ့လိ